The rule of growth and success in life Kana ပြုလို့ရတဲ့ရည်ရွယ်ချက်ကိုပြောပြပေးသွားမယ်ကျမတို့ရဲ့ခေါင်းဆောင်ကိုကျမဖိတ်ခေါ်มาဖြစ်ပါတယ်ကျမတို့ဒီအခမ်းအနားပြုလို့ရတဲ့ရည်ရွယ်ချက်ကိုပြောပြပေးသွားဖို့ရတဲ့ပြောပြပေးမယ်ကျမတို့ရဲ့ဒီဒါကြီးကိုမိတ်ဆွေတို့အားလုံးကလည်းသိနေပါတယ်အမေကျမတို့ရဲ့ခေါင်းဆောင်ကြီးဟာမကြခင်မှာလဲကြီးချင်တဲ့ဆိုတဲ့ရာထူးကိုရရှိတော့มาဖြစ်ပါတယ်ဒီနှစ်မှာလဲကားစုကတော့အသေးချာပဲလို့ပြောတယ်မိတ်ဆွေတို့နောက်ပြီးတော့လေသူကိုယ်တိုင်ကလည်းကျူးကျွန်ဆက်မြက်တဲ့ခေါင်းဆောင်တယောက်ဖြစ်တယ်လို့သူလိုပဲသူ့ထက်တော်တဲ့သူ့နဲ့ကျူးကျွန်တဲ့ခေါင်းဆောင်အမြောက်အများကိုလည်းကျမတို့ကိုမွေးထုတ်ပေးခဲ့တဲ့ခေါင်းဆောင်ကြီးတယောက်လည်းဖြစ်ပါတယ်ကျမတို့ကိုလည်းသူ့လိုင်းကိုလိုင်းမဖဲထားပဲနဲ့ကျမတို့ကိုတွင်တင်ဆုံးမအကိုတယောက်လိုလည်းတွင်တင်ဆုံးမတဲ့ခေါင်းဆောင်တယောက်လိုလည်းကျမတို့ကိုလမ်းညွှန်ပြသပေးနိုင်တယ်မိဘတယောက်လိုလည်းကျမတို့ကိုလုံးဝအောက်ထိန်ပေးနိုင်တဲ့ကျမတို့ရဲ့လီဒါကြီးကိုဖိတ်ခေါ်ပါစေကျမတို့ရဲ့ခန္ဓာအစီအစဉ်နဲ့မှာကျမတို့ရဲ့ခန္ဓာပြုလုပ်ရတဲ့ရည်ရွယ်ချက်ကိုပြောပြပေးသွားမယ်ကျမတို့ရဲ့ခေါင်းဆောင်ကြီးကိုဝင်းကိုမြင့်ကိုအောင်မြင်သူလက်ထောက်တန်နဲ့ကြိုဆိုလိုက်ရအောင်ပါအားလုံးမင်္ဂလာပါ။မင်္ဂလာပါ။ဒီနေ့ကြောက်လာတဲ့မိတ်ဆွေတွေအားလုံးကိုကြည်ရတာတကယ်ကိုအားတက်တယ်။မိတ်ဆွေတို့လည်းကျွန်တော်တို့ဒီနေ့လာတာပျော်ရွှင်မယ်လို့ခံစားပါတယ်။ဟုတ်လားမင်း။ပါပြီ။ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်နှုတ်ဆက်ချင်ပါတယ်။ဒီနေ့ကြောက်လာတဲ့ဂုံတွေရှိသူချင်းမင်းများနဲ့တကယ်ဂုံတွေရှိသထေးလောင်းလေးများကိုမင်္ဂလာပါလို့နှုတ်ဆက်ချင်ပါတယ်။မင်္ဂလာပါ။ကုဒီနေ့မိတ်ဆွေတွေအားလုံးကတကယ်ကျောတွေသထေးလောင်းတွေမဟုတ်လား။ပါဘီကြောတွေတည်လောင်းနေပြဖို့ရန်အတွက်ကြောဒီနေ့အရင်နီးလာပြီးတော့စုဆောင်းနေလို့ယူဆထားပါတယ်ဟုတ်လားမင်းဟုတ်ပါဘူးပါဘီခုကျွန်တော်ဒီနေ့ဘာတော့ပြပါနေရွယ်ချက်လေးကိုမပြောခင်မှာကျွန်တော်ကကျွန်တော်မိတ်ဆက်ချင်ပါတယ်ကျွန်တော်ရဲ့နာမည်ကတော့ဝင်းကိုမြင့်ဖြစ်ပါတယ်တော့အခုလိုမျိုးကောင်းမွန်တဲ့စီးပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးရတော့ကြောတွေအဲခြေချင်းလေးရာလူကိုပိုင်ဆိုင်ထားတဲ့အမမန်ကြည့်ကြည့်မြိုင်မဲဖြစ်ပါတယ်မန်ကြည့်ကြည့်မြိုင်တဲ့ကွာဒီနေ့ကြွားရောက်လာတဲ့မိတ်ဆွေတွေအားလုံးတော့သူပဲကျေးဇူးတင်ကြောင်းပြောကြားလိုပါတယ်။ခုတော်တွေဒီနေ့ဘာဖြစ်လို့ဒီလိုပွဲလေးကျင်းပရလဲ။အဲ့ကျင်းပတဲ့ဒီပွဲချက်လေးကိုပြောပြချင်ပါတယ်။ခုတော်တွေဒီ20တရာစုမှာဆိုလို့ရှိရင်တော့ပြိုင်ဆိုင်မှုတွေမများလာဘူးလား။များပါတယ်။များလာတယ်။အဲ့ကောင်မှာအဲ့ပြိုင်ဆိုင်မှုတွေဓာတ်ထဲမှာတော့လူငယ်တွေဟာအတွေ့ပါရမီရှိနေဖို့လိုလားမလိုဘူးလား။များပါတယ်။များပါတယ်။အဲ့ဆိုတော့တော်တွေဒီမှာဆိုလို့ရှိရင်အရင်တော့တော့ဒီနောက်မှာကနေကိုလုပ်တယ်ဒီလုပ်ငန်းနဲ့ပတ်သက်တဲ့တင်တန်းတွေတော့တက်ခဲ့ရတယ်တင်ခဲ့ရတယ်အဲ့အချိန်မှာတော့မက်ကြည့်ကြည့်မြိုင်တော့ဟာဒီလုပ်ငန်းလုပ်တဲ့အခါမှာတကယ်စူးစမ်းခဲ့ရတာခက်ခဲခင်ခဲနဲ့စူးစမ်းခဲ့ရတယ်အဲ့ကောင်မှာကျွန်တော်စဉ်းစားကြည့်ရယ်ဘယ်လိုလဲဆိုတော့ဒီလိုမျိုးလုပ်တဲ့အခါမှာတော့ဒီနေ့တာတဲ့မိတ်ဆွေတွေအားလုံးဟာတကယ်ကိုအရေးတွေးတက်မြောက်တော့ဖန်တီးပေးဖို့ဒိုးနေတယ်ဆိုတာကိုကျွန်တော်သိလိုက်ရတယ်အဲ့အခါမှာကျွန်တော်ဘယ်လိုလုပ်ရင်ကောင်းလဲဒီနေ့လာမယ်မိတ်ဆွေတွေအားလုံးကိုယ်တော် group ထဲမှာဆိုလို့ချင်းလူငယ်တွေကအများဆုံးဖြစ်တယ်60ရာခိုင်နှုန်းကကျွန်တော်ပိုင်ဆိုင်ထားတဲ့နှောင်းဝက်ကလူငယ်နှောင်းဝက်ဖြစ်နေတယ်ဟုတ်တယ်နော်အဲ့ဆိုတော့ဒီလူငယ်တွေကနောက်တစ်ချိန်မှအနာဂတ်ရဲ့တာကောင်းရဲ့နာတွေမဟုတ်လားမှန်ပါတယ်မှန်ပါတယ်အဲ့ဆိုတော့ဒီလူငယ်တွေရဲ့စိတ်မှာမိမိဘဝမှာအောင်မြင်ဖို့ရန်အတွက်စိတ်အာဟာရတစ်ခုကျွန်တော်တိုက်ကြွေးသင့်တယ်လို့ကျွန်တော်မြင်မိတယ်အဲ့ဒါနဲ့ကျွန်တော်ဒီလူငယ်တွေအားလုံးဒီလိုမျိုးစာပေဟောပြောပွဲတွေကျွန်တော်တို့ဘက်ကနေပြီးတော့ကိုမက်ကြည့်မြိုင်တဲ့တော်တဲ့205အနေနဲ့ဟုတ်ပြီနော်205အနေနဲ့ဒီလိုလူငယ်တွေကိုတကယ်စိတ်ဓာတ်တွေဖွံ့ဖြိုးဖို့ရန်အတွက်စိတ်အားဟာတိုက်တွေးဖို့ရန်အတွက်ဒီလိုမျိုးစာပေဟောပြောပွဲတွေကျွန်တော်တို့လုပ်ဖို့ရန်အတွက်ဆုံးဖြတ်ချက်တစ်ခုချလိုက်တယ်။အဲ့ကောင်မှဒီနေ့လာတဲ့လူတွေတော်တော်များများကိုကြည့်မယ်ဆိုရင်ကျွန်တော်တို့လူငယ်တွေမများဘူးလား။များတယ်။အဲ့ကြတော့ကျွန်တော်တို့တွေကအကုန်လုံးကကျွန်တော်တို့ဒီလိုမျိုးစင်သူပြစ်ဖို့တော့လိုလားမလိုဘူးလား။အဲ့ဒီလေအဲ့တော့ဒီလူငယ်တွေအားလုံးကျွန်တော်အောင်မြင်မှုတကူကိုကြားကြည့်ဖို့ရတဲ့စာပေဟောပြောမှုတကူလုပ်ဖို့လိုအပ်တယ်။အဲ့လုပ်ဖို့လိုအပ်တဲ့အခါမှာဘယ်ပုံပုံတူကိုကျွန်တော်ဖိတ်ကြားမလဲလို့စဉ်းစားလိုက်တဲ့အခါမှာဒီလူငယ်တွေနဲ့တက်သူကြနေတဲ့အောင်မြင်နေတဲ့လူငယ်စာရေးဆရာဟုတ်တယ်နော်။ဟောပြောရေးအောင်မြင်မှုတွေကိုဟောပြောရေးစာရေးဆရာမြန်မာပြည်မှာရောသိရှိမနေဘူးလား။ရှိပါရဲ့။အဲ့ကောင်မှာကျွန်တော်တစ်ချိန်တည်းကအမြဲတမ်းမိတ်ဆွေတို့ကိုလည်းပြောခဲ့မှုပါလေ။
တော့ရဲ့ဒီနောက်ကိုဆရာလေးတိုင်ညွန်နဲ့ဟောပြောပွဲတွေကျင်းပမယ်ဆိုတာမိတ်ဆွေတို့ကြားမလို့လားမသိဘူးကြားပါတယ်ကြားမှုတယ်နော်အဲ့ဒီနေ့အဲ့ဒါလည်းပါလဲဆိုတော့အိမ်မက်တစ်ခုပဲဒီနေ့အဲ့ရဲ့အိမ်မက်ကကျွန်တော်အပေါင်းတဲ့ပေါ်လို့ရမတော်ဘူးလားရပါတယ်ရတော့ပါတယ်ဒီနေ့မိတ်ဆွေတို့အားလုံးအောင်မြင်ဖို့ရန်အတွက်ကျွန်တော်ဆရာလေးတိုင်ညွန်နဲ့အောင်မြင်မှုအကြောင်းတွေကိုဟ
ကျွန်တော်တို့တေချာအပြည့်အဝဆောက်ယူနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်တေချာဆောက်ယူမလားယေစ်ပါတယ်မိတ်ဆွေတို့အားလုံးတကယ်ပဲသက်ကြွကြပါတယ်မတော်တော့မနေ့ပိုင်းတွေကဒီအခန်းထဲအောင်မပြောင်းဘူးလို့ကျွန်တော်သိရတယ်ဟုတ်လားမသိပါဘူးပြင်မန်းနေပြီလားဟုတ်ပါဘူးအောင်မြင်မှုနဲ့ဆိုင်ကျွန်တော်ဒီပြင်မန်းမှုဆိုတာပပလေးပဲမဟုတ်လားဟုတ်ပါဘူးဟုတ်ပါပြီ เนี่ยเดี๋ยวดูในพุทธะอเนยาในลาภูนี่เนี่ยดูในเล่ชื่อบาเลยไอ้กามาจอเบ้ตวยในอารอเอาแม่จินาตะคู่อ่ะมาตรงนั้นตัวจอดีกองนี่คู่เนี่ยโลโยลุเตตะคู่ป่ะเนาะไอ้โลโยลุเตตะคู่อะยะโซโลชื่อจอเนียตะแม่เฉตะคู่อ่ะรอจอเอเมนชื่อยาบาเลยไอ้กามาปฐมมาจอยาดูจีโกตะเลดิโหท้าไล่เลยไอ้กามาเจเฉเตไอ้สตาร์เซเว่นสตาร์ซิสตาร์ดิโหจอดีดรอกรุ่ด้วยยาดูจีตะคู่อะนี่เนี่ยตะแม่ปีท้าไล่เลยไอ้ตะแม่ปีท้าพี่ร
Eh, kalau mah bersih aje. Hello, betul di Mandali mah boleh lupa. Di Jema boleh lupa. Jadi tuan, niya adi di labi lor daya ni mesti dia masih ulah. Siapa? Entah lor, niya awela lara mesti dia tuan so niya adi dah lupa wala. Tapi macam tu aja le, eh niya le bukan niya sih no. Eh, hello new, balon dia so, tuan ni ada ke? Jema dia ni, ada ke international asli niya utama mahu lah. Siapa? ตัวเราเนี่ยคนเนี่ยเนี่ยกูจะมาจับพวกเราล้อมเราละรู้ว่าเลยไอ้ตอนเนี่ยลีนี่จะมาทำอะไรไอ้ตอนสุดสุดที่เนี่ยลาบีโร่เนี่ยอุตส่าห์เลยดูดิเชื่อตัวมาผมมีอะไรเนี่ยเรื่องน่าผมยังยาวตัวอะไรเนี่ยใช่เลยไอ้ดูดิโอเล่เต้าแม่มาเลยจูเว่มาลุเล่ตัวจ้าจูโร่ที่กงนี่เราโยนลูกเสียงเลยจะคุ้มเชื่อหรือเปล่าเอาไปเนาะไอ้ตอนไม่ตัวเราอารมณ์เราเปลี่ยนใจนะจูโร่เลยดิที่น้าว่ามาแกดีตัวเลยที่สบายกูมา วิ่งวิ่งกันผู้ยาจีเย่จะคู่ด้วยไหมจ้องยีเวนี่เราไม่เข้าเบาจ้องยีเนี่ยเราเองก็จะเลี้ยวน้องเจ้าอดีตอดีตไปลูกเอาเงี้ยบุรีแผ่นดินไปอ่ะเลยถ้าจ้องรู้เย่ยิ้มแย้มจะคู่เว้ยไอ้จ้าเราไปเจอเราอารมณ์ดีเด่นจ้องจะเลี้ยงได้ยังไงดีลงติดจ้ามุรีลงสาวเนี่ยลูกน้องน่ารีน้องน่ารีมาเลยจ้องต้องมาชาติค่ะน่ารักชาติค่ะอดีตดีสิ้นดีเนี่ยลูกจ้องจะแก่จะไม่จีใจเสียเลย ไอ้มาหอบเยี่ยมเสียเลยเนี่ยไม่ใช่หรอกอารมณ์เย่สิ่งนี้สิ่งที่เราควรมีอยู่บ่อยเพราะว่าเอาไม่มือมาเลยยัดยามเลยตัวเลยที่เป็นยาเรียวยาชีพอย่างเดียวจะเอาไม้อะไรชาร์ทเอาไว้ไอ้ตัวเราไอ้ยาเรียวเอาไม่มือเรียวยาบุโจดามาจุดดาวเลยเราเจริญเลยตัวโจดีเยี่ยมมากยิ่งมากชีเดียวเนี่ยตัวเราเยี่ยมยาจะตีได้มาเลยจะเอาหน้าเรียบมาเลยจะเอาปีมีดาเงี้ยเลยบ้านไอ้กับมาโจดีเยี่ยมมากยิ่งมากชีเดียว เราไม่มีอะไรเอ็ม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 เอ
Eh, dengar ye, aimnya apa hari pilih ni le? Aduh, cuma pilih la cie bono. Eh, kau mah cuma di memang macam cie dengar ye, aimnya dia. Belum pilih ni jalan le tu. Ini hari amiai tinggal le. Oh, jangan diploma amiai juga le. Tapi tujuh ye, tujuh kau. Cepi balok le sulai dek kama. Cepi kong ni kuma lo show me di lori mian ni amola. Eh, lori mian ni lah. Eh, kau mah cuma lori ya. ที่เวจะกับลูเลสก็อีลุงเอเรียฮะจอมพี่มิมิบายเนี่ยลุงเอ๋ตัวละก็มิมิบาระมิมิตัวละก็ที่จะพอจะบีรอพอจะเอาบอกกูยัดที่ไหนอะเมย์ตัวเรอตัวเองก็เรื่องเราหาสิเจเน่ไอ้ก็มาประมาณตรงกันจีเมย์กว่าไรเดียเทมาลุงเอเรียมาจอดเดียวเทมาเวไอ้ยานี่บีรอจอดีกรุยโอที่เราเมียจีมาเราเมย์ตัวเรียเจเจมันจีเมย์เนี่ยจอดเนี่ยแต่เกิดแต่มาแค่บูเร่นะท้องสติเราก็ Hello, sama biar nampai mah. Jauh jauh dah lagi nampai mah. Kau nunggu dorong yang mana lor? Kau biar balung le. Kau cakap apa? Ya, TV awam yang jauh dah mah mula.
ตัวเองก็เลยยาจีบอย่างด้วยจอดีโลเอาเมียบุตรตีแน่เลยสัวโลเอลามโลเอฟุลาใช่ไหมอ่ะเลยอ่ะลูกตีแน่ด้วยปีมาใช่ไหมถ้ามาจอดลุงเงี้ยเลยตัวเองก็จอดปีเลยข้ามาโคจรเอาบอกว่ายันดีบีโอโคยสิแม่เนี่ยบัวตะกูเอาเมียตีสาวแม่ดูเลยจอดยามาดีมาเมียยาวลาเบ่บอกไอ้ยูเอจะจอดีโลเป็นเลยเจ็บปากพี่บาร์เลยเอาปีกันเลยเนี่ยเนี่ยเสียลิ้นใจย้อนดีเว้ยมา ที่มาฮอตเทลแม่เล็กที่แค่มาเว้ยเขาเปลี่ยนไปแล้วตัวเลยที่เที่ยวดูตัวเราเยี่ยมเลยงานเดียร์อะไรน้องเราฟ้าวอะไรเขาเดี๋ยวรอไปเอ้ยไปเลยกับมาเสียลิ้นใจเนาะดาวนาลีมาเปลี่ยนตัวเลยสกัดกูจอดีเด่นที่แม่มีนี่เลยผมอยากเอาสุดเลยดับบอยดูเปลี่ยนมาเปลี่ยนเลยสอเอาลูกเงี้ยเลยเอาลูกฟ้าวมีรอเลยเอาเมียเอาโจ้ตามีเลยไม่ต้องเอาโจ้ตามาละใช่เอาไปเอาไปจอดีลูกเอตายเสียเนี่ยดูจอดลูกเงี้ยเลยเอาละฮะ เสียแต่เด็กจอดจอดพอเบี้ยวมุ่งอับดีปีไหนเอาไม่ตัวเราอาโลอะไรแต่เด็กจอดจอดเลยใครมาวะล่ะใช่ครับพี่ไอ้ตัวเราไอ้ตัวเราอาโลจอดดาวเด็กดาวเด็กใส่เสียเลยพอเบี้ยวเสียเลยอาโลก่อนเนาะยามาพี่มาชี้เลยพอเบี้ยวเสียเลยจอมเพ่เข้ามาไหมไอ้ละปีเด็กเข้ามาจอมกลมนี่เป็นการเรียนแบบโมมูรีลงทาวาเลยนามิเตียนี่มาในเงี้ยเสียเลยนามิโรยามาพี่โอเตเล่ไหมไอ้ลูกเอ้กูจอมไม่จีบไอ้หนูอะไรยูเอทาวาเลย เราไปเราไปมาตอนนี้คนยังคู่ยาวชีพไรในงานจ้าเจ้ามาจีอาร์ก็ในงานจ้าเสียเรื่องเนี่ยไม่ตัวเราเพราะว่าเอาเมียมูเรียวยาวชีอ่ะแค่นี้เป็นไหมลูกจะเราอยู่ในท่าบาร์เลยที่นี่จะบาร์เลยอยู่ในจักรเลยไม่ตัวเราอารมณ์เอาเมียมูตุกูยาวชีพไปเลยเจ็บบาร์เจ็บบาร์เลยอารมณ์เจ็บตัวเจ็บบาร์เลย The rule of growth and success in life so that comes in there. Tomorrow, hope y'all be met. See ya. Lynn Thaik Nyunt. I'll meet you later than that. Pick on my arm, ma. เราบอกในวิสุทธิ์ว่าสิลูกน้องคนเสด็จมาเลยจรรย์ก้าวตรงนี้เส้นตอนนั้นเรามาก้าวตรงนี้จะอะไรกันบ้างจรรย์ได้แค่เลยจรรย์ทุ่งเส้นเนาะจรรย์มีเดียดาวแล้วก็ดีเรื่องไหนกันที่จะได้ไงไม่ใช่เราดาวจรรย์ก็บ้าว่าจรรย์ตัวเราเรื่องไหนกันที่จรรย์ลิงอาชาวตุลาเอ็กซ์คนนั้นไหนกันเช่นไหนกันเราอยากพูดที่มีเดียดาวแล้วก็ดีเรื่องไหนกันที่จรรย์เกรนิกซ์เอาจรรย์รักก็ดูเหมือนว่าที่พวกเขาอยู่จรรย์พูดว่าจูซาร์เราดาว เราจะรู้กันเลยแม่เลี้ยงกันเลยจะรู้ไม่สุดยานเนี่ยเตรียมตัวอย่างเดียวเลยที่สุดที่มาเลยจะรู้แม่เลี้ยงมาเราเนี่ยตอนนี้สามปีแล้วเลยลาบอยเลยปีกันเลยลาเลยดีเซนเชอร์บอเซนเชอร์เนี่ยกูรู้เนี่ยลาบอยเลยเราจะรู้ดีเนี่ยบางเราแม่เลี้ยงดีจริงๆอยากได้กี่ตัวรู้บ้างลาบอยเลยที่วันนี้เราที่มาเราจริงๆอยากรู้ซีเซนเนี่ยกว่าดีกว่าปีกันเลยวันนี้เราเอามาเราจริงๆอยากดีที่วันนี้เราไม่สุดเราจะรู้ตลาดเราขวาวิโดที่วันนี้ซีเซนอัพเชื่อ
ဒီမိုကရေစီစနစ်တွေကိုတွားနေတဲ့နိုင်ငံဖြစ်တယ်ကျွန်တော်တို့ကကမ္ဘာမှာလည်းကျွန်တော်တို့နိုင်ငံရဲ့ချင်းရှုယုံကြည်မှုတွေတော်တော်ရှိလာတယ်တခုတော့ရှိလာပါလေဒီကမ္ဘာအခြားနိုင်ငံတွေကအင်တာနက်ရှင်နယ်ကယုံကြည်မှုရှိတယ်လို့ကျွန်တော်တို့ဒီလိုအားလုံးကတူတူညီနဲ့ချင်းရှုကိုတွားနေတယ်အစီအဝိုင်းဖြစ်တူတူတမှုအနေနဲ့လည်းကျွန်တော်တို့အနေနဲ့အများကြီးညွှန်ပြထားတယ် အဲကျွန်တော်ဒီတခြားအမ်ဘန်ကံပြီးမှာလည်းကျွန်တော်ထောက်တွေပြောတဲ့အခါမှာတိလာဖြစ်တယ်ကျွန်တော်တို့မားကတ်တင်းပရော်ဖက်ရှင်နယ်ဖြစ်တဲ့ကျွန်တော်တို့ယူကေမားကတ်တင်းမှာလည်းအခုဆိုတော့အမ်အမ်ကကောင်းတဲ့တစ်ခုအနေနဲ့သင်ကြားရတာဖြစ်ပါတယ်အထူးသဖြင့်တမနာယူသိမ့်စိန်သွားနေတဲ့ဆင်းဝိတ္တမှုလျှော့ချရေးပေါ့ပိုဗာတီရီဒက်ရှင်ဟိုဟာမျိုးဟာဒီအမ်အမ်လုပ်ငန်းမျိုးနဲ့တော်
Jadi logo itu apa dia boleh jual lah, ni. Jangan lalu ni ya. Starting point for it. Kau yang sama kau pianu melayu, kalau we can create our ending point. Semua kau pianu jawab. Jangan lalu boleh mari jangan biar Mr. Bill Gates. Mr. Bill Gates kalau dia macam mana, to Microsoft kau founder nak kira kita. Terus itu sama ada tu gua. Bapak lu jauh. Sebenarnya tu nama mana tu Gates tu apa? Tu tengah ada Windows. Tu apa dia ni rojo pi. Mr. Bill Gates tu jauh. Mr. Bill Gates juga ada segala itu konsep. We cannot create if you born poor. Okay, then since we are not, it's not your mistake. Then you have to be humble. But if you die poor, then since we are not, it's your mistake. Then you have to be. But general, I don't know. I don't know. Rules of growth and success in life. We cannot receive automatically. We cannot create the perfect man and woman. We cannot create the perfect man and woman. But we can create the perfect team.
perfect ဖြစ်တဲ့ လူတယောက်ချက်ကိုဖန်တီးလို့မရဘူးပဲကျွန်တော်တို့က perfect team ကိုတော့ဖန်တီးလို့ရတယ်ဒီထဲမှာရှိတဲ့လူတယောက်ချက်က perfect မဖြစ်ဘူးသို့တော့ကျွန်တော်တို့ကဒီ exact ဒီကျွန်တော်တို့ရဲ့ဒီ group ဒီတစ်ခုကိုကျွန်တော်တို့က perfect ဖြစ်အောင်ဖန်တီးလို့ရတယ်ဥပမာဒီထဲကလူတွေကျွန်တော်အားသာချက် ဒီမှာအားနေကျကျွန်တော်အားသာချက်ကဒီတဲ့တွေအားနေနေတာရှိတယ်ကျွန်တော်ဖြည့်ပေးမယ်အဲ့လိုပဲကျွန်တော်အားနေချက်ကမာမတော်ကြီးများအားသာတယ်ဆိုကျွန်တော်ဖြည့်ပေးမယ်အဲ့လိုနဲ့ကျွန်တော်တို့ကအယုတ်ဆက်တယ်လို့ကျွန်တော် team ကိုခေါ်တာပေါ့လေဣတိနိုင်ငံတွေဆိုဣတိတွေရှိတဲ့နိုင်ငံပေါ့ဒေဗလော့ပင်ကန်ထရီးစ်ဒါကတော့ကျွန်တော်တို့အစိုးရပြောတာပေါ့နော်ဒေဗလော့ပင်ကန်ထရီးစ်တကယ်တော့ခုလာသမဂ္ဂကသတ်မှတ်ထားတာတော့ LDC နိုင်ငံလို့ခေါ်တယ် SCD တော့မဟုတ်သူက LDC least developed country ဖွံ့ဖြိုးမှုနောက်ကျဆုံးနိုင်ငံဘယ်လိုလဲတော်သေးတယ်နောက်နိုင်ငံတခုရှိသေးတယ်ဒီဥရောပသမဂ္ဂပေါ့ ဒါကျွန်တော်တို့ရဲ့အဖြစ်ပဲဒါပေမဲ့ကျွန်တော်တို့ကဒါရှက်တော့ရှက်စရာပေါ့တိုးတိုးလေကျွန်တော်တို့ကကျွန်တော်တို့ကဖေးစ်တိတ်ဖြစ်တယ်ဆိုတာအရင်ဆုံးစတက်တင်ကတိဖို့လို့ဟုတ်တော့ကျွန်တော်တို့ဘယ်ရောက်နေလဲဆိုတာတိမှကျွန်တော်ဘယ်ကိုသွားခြင်းလဲဆိုတာတိမှဒါမှကျွန်တော်သွားလို့ရမှာခင်းဆက်ကကျွန်တော်တို့ကကျွန်တော်တို့ရောက်နေနေအောင်လိန်ထားတာပေါ့ရောက်နေနေအောင်လိန်ထားတော့ရှုပ်လို့လေဘယ
ยาวเนี่ยยาวเนี่ยยาวยาวหมดก็ชินในเนี่ยยาวอีติบ่รู้เลยเออแล้วเราก็โกไหนเนี่ยเดี๋ยวชินในจิตตัวเนี่ยเสียเสียเราก็ไหนรู้ตัวเลยเราโกไหนเนี่ยโกชินอะไรสุรากาจเราเนี่ยเนี่ยจอยติดละได้กองมาดีเดียวยังในสู้เลยทําไมตู้โกชินอยู่เลยตีแข่งมีปองเนี่ยตะบ่เออกูก็ตู้ชินอยู่ล่ะโกชินอยู่ปิดอยู่เลยไม่อยากรู้เลยเอาเดี๋ยวตู้เลยมาเราไม่จเราลงอ่ะทําไมไม่ได้สิแล้วทําไมไอ้กองมาดีอ่ะจเราเลยเลยมาเราว่าพี่เนาะอาคา
perfect team ni ni ada. Macam orang ini ni ni ni, super power ni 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 lo korang di Europe atau negara Amerika lo, terus dia perfect man ni ni pula macam hub, perfect team ni ni pula. Macam orang dia ujian perfect sih dah, macam orang dia dulu dia ada orang sign ni suruh no, macam orang kena ujian ni. Jono lah gang dong ni tu aku ni, over reliance tu lor. Di gang dong ni tu aku je, aku je. Jono ni suan suan ini jah. Jono dia awak cina ni salah wah. Jono ni orang jono lenda ni orang awak ni lah ini. Di jah le lenda jono bida jono awak ni lah. Lenda jono bida jono mana lima jono ni lese. Mana lima sih bida jono ni ayah awak ni lah ini. Mana lima jono awak ni lah. Ni mana lima sih jono ni ayah awak ni lah ini. Ni mana lima jono awak ni lah. Kau awak ni muka, ni mana lima awak ni muka sah. Ni mana dia awak ni lah jenis ni, ni mana lima awak ni muka sah. ก็ในเอาชีพบางบ้านนี่นะกันเลยไปดูพวกมันดูจนเราไปดูคนดูเลยก็กูเอาเงี้ยเอาดูกูเอาเงี้ยนะจริงอ่ะเนี่ยมาเดียวเอาเงี้ยนะจริงเนี่ยมาเรียนย้ายเอาเงี้ยนะนี่จ้าเองจนเราได้เงินกระบะมาเยอะเต็มเยอะแค่เดียวเปลี่ยนเอาละมาคิดเดียวเนาะแต่พี่ก็กระบะเนี่ยมีเส้นเงี้ยนะเลยมาเปลี่ยนเยอะคุณอาเชียร์อีกูเปลี่ยนว่าเลยเส้นเงี้ยนะเลยแต่เปลี่ยนแล้วตัวมีเพียบไหลเลยตัวเส้นเงี้ยนะเมื่อเราเรียนเนี่ยไม่รู้มาสูรุ่นแ
What is important for national capacity building? The first point of the country and nation success is a personal success to general theory. General, I can't say that.
เออจรเราไอ้เราไอ้ไอ้เราอีกประเภทที่ดังที่ดังขนาดดังกูบอกว่าจรเราจูซ่าไหมจรเราเดียวเช่นเดียวเช่นยามาเดียวเนี่ยประเภทยาอะไรยามาเนี่ยเราอยากจะเชื่อที่ประเภทที่ต่อไปสแตนคู่กาวมุสเลยยูนิคเนี่ยต่ออะไรยูนิคคู่เจียนซ่ากาวมุสเลยจรเราอเมริกันในเงินเราอยู่เอาเงินอะไรอเมริกันในเงินเราอยู่ประเภทที่มีมาอเมริกันในเงินเราอยู่เอาเงินอะไรมาหกดาแต่เมื่อไอ้บรานในกุนูว่าจูเซนเนโกได้เช่นเดียวเช่นอเมริกันจรเราในเงินเราสู้ดี ดูยูรูเมียเจ้าตัวนั้นใช่ไหมเออลูกช่วงเช้าแค่นี้เลยเช่นนี้เลยอ่ะอีบรานในกุนูรูปกูเลยจอร์จวอชิงตันรูปกูเลยในกุนูตีทองนั่นตัวตีทองอินเดียเช่นตัวอินเดียเนี่ยมันก็เฟ้ยเจ้าตัวนั้นสิโรจอร์จวอชิงตันเนี่ยไอ้ดายเนี่ยที่สาบุรุษเลยถ้าจะมาลูกจอร์จวอชิงตันเนี่ยกูบาลูปีนั่นเนี่ยสุดขนาดถ้ากูก็จอร์จวอชิงตันรูปกูคอนทริบิวต์ลงเลยลงได้กันมาเนี่ยจอร์จวอชิงตันเนี่ยคอนทริบิวต์ลงได้บ้ามันไม่ได้หนาว กูก็เอาเงี้ยเราได้กูมีทางจะเอาเงี้ยเราได้กูสวยนุ่นเลยเอาเงี้ยเราได้ให้เราเมียมาเลยเอาเงี้ยเราได้แล้วเราเมียมาเลยเอาเงี้ยเราได้ถ้าเราไม่มาเลยเอาเงี้ยเราได้ให้เราเมีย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 มาเลยเอาเงี้ยเราได้ให้เรา
ကျွန်တော်တို့ကကောင်းဝင်ရှိသူအတီးတီးရဲ့တော်တော်လိုက်နိုင်တယ်။ဒါပေမဲ့တခုရှိတာတော့မြတ်စွာဘုရားရဲ့ပေးခြင်းနဲ့ ကမ္ဘာဒုက္ခဝါသားတွေအားလုံးကိုယ်ရီလေးတက်ကြည့်ပဲအဲ့တော့ကိုအောင်မြင်ကြီးပွားလာရင်ကိုယ်အောင်မြင်မှုရှယ်ရင်းကြံလို့ချင်တာညာကနေစတဲ့ငေါ်ပဲအဲ့ကျွန်တော်သင်္ကားတရားလေးပါးဆိုတာရှိတယ်ပတ်စံပေးမှမဟုတ်ဘူးလုံးစရာရှိရင်သွားကုလို့ပေးတယ်နှုတ်ဤဆောင်မှချင်းလက်ဤဆောင်မှချင်းလုပ်ပေးတယ်စသဖြင့်ကျွန်တော်တို့က sharing ကျွန်တော်ပလောက်ရမှာကိုဘယ်ဝန်သွားကြည့်တဲ့မှာမသိရင်ကျွန်တော်တို့ဘယ်မှမရအောင်เนาะဆက်ဆက်ဆိုတော့ဒီဖိုင်းလို့ပို့ရင်လိုလာတယ်တခုတော့ရှိရအောင်မြင်မှုဒီဖိုင်းလို့ကျွန်တော်ပွဲထဲမှာကျွန်တော်ပြောတယ်လူတိုင်းဟာစိတ်ကြိုက်အတိတ်ပဲဖွင့်ဆိုလို့ရတယ်ဟုတ်တယ်เนาะကျွန်တော်ကခုနပြောတယ်ပတ်စံမှတ်တယ်ရတယ်ပတ်စံမှတ်ခွင့်ရှိတယ်ဒါပေမဲ့ပတ်စံမှတ်တာအပြစ်မဟုတ်
Rong San Suu Kyi though, family life value, country value, the country value of Yene. The children are family value of Yene. Tanya 2% and right at 2 hours. Any interaction with the Lurima, our new define the definition, the only term two. Bill Gates defined the definition of the final, the Dujima to it. A Bill Gates or Mr. Steve to general look at a Yan Ajai, although Mr. Steve to a Yan Ajai, Panties or general orange by Tom Lachin. No, Mr. Steve to Ajai, a Bill Gates to Ajai, through by this or through the other one to the animal jump for him. Where we are. But through Ajai, I don't live through the target time, my second year and jump for Jai.
Hello, ni cawang tu aku. Mr. Begin ni Mr. Steve kan cawang ni cawalai aku beli ni hari je lah. Jangan lu ni cawang cawalai yang terang sahari je. Madu ni sistem apa madu lah? Odo, tu lu ni sistem ni, jangan lu ni sistem madu. Jangan lu madalan support sih, madalan support so apa ni so saya ni boleh bi. Kebawa mah betek tu mah meyak. Tahu tak? Jangan fikir je lah. Di kaga sistem madu ni mood. Nah, aku tadi dah nak aku. แต่ก็ตัวเรียกเสียดียังยังนี่เสียดก็ตัวส่วนคนนี้เนี่ยรับยังเท่าไหร่เนาะจีนพ่อกินดีเดฟเวอร์สตีดีไปเนี่ยแล้วที่เขาบอกที่เดียวที่เขามีแล้วแต่ว่าเนาะแต่เขาเอาลุงยังดีด้วยที่ดีๆสักเจ้าสักคนสักชิ้นลุงยังดีจะโน้ตเอาจ้าดิโมกราฟิกมาเจ้าเดียร์เนี่ยตัวที่ยังยังยังเชื่อชื่อเดบิวต์เจ้าหนึ่งมาพี่เนี่ยจะโน้ตลงว่าอะไรไม่ได้ด้วยกี่เอาเนาะจะโน้ตว่านักสังคมเนี่ยส่วนจะโน้ตเนี่ยเจ้าเดบิว โอ้เนี่ยแล้วนี่เราต้องเล่าสิจันโอทีซีเปล่ามีไอทีซีเปล่าเนี่ยจันโอเซ็นเกี่ยวกับมันต้องเสียเลยเอาคุณเจนี่โอ้จะช่วยคนเดียวมาจันโอซาดูบาร์สุยาไลน์ที่นี่กันที่นี่จัวร์เราไหมดูด้านซ้ายเป็นสุยเชียร์เพื่อนเดียร์ยังยังอยู่ที่ทางนั้นในนายนอนเทล่ะกูจะเนี่ยชอบเนี่ยจันโอเปลี่ยนไปละแต่เล่นเชนช์ฟ้าไปจันโอเนี่ยอัปเดตดวงยินว่านักสังคมเนี่ยสายเสียสุราแรงน้องเสียมาที่มันไม่ผิวจันโอเราคุณจันโอดีเนี่ย แต่จันโอเราตัวเองยิ่งดูแลเลยจันโอลุงเอซาไปสู่ยูเรียคนมาไปดูด้านซ้ายไปสู่ลุงเอซาไปสู่ยูเรียสาวเด็กลุงเอเดียมามาพบบ้างบีเดมาบุ้มยี่ยันยันไอเมย์บีโรมินิเจียตัวจันโอเนี่ยไม่ได้ไหนก็โก้เทลนะโก้เปียวจันไอเชียเปียวอ่ะแต่จันโอเราเนี่ยในคุณอาจจะรู้เอาเงี้ยสกายเนี่ยในตำบลมีออฟเชนเนี่ยเนาะจันโอเนี่ยในดิบยันยูโรว่าแต่ส่วนยูเรียดิบยันยูเรียตัวอย่างจ้าลีมาบ้างเนาะส่วนยูเซอร์เนี่ย เราจะรู้ว่าเนี่ยคุณอาจจะรู้เอาเงี้ยสกายเนี่ยในตำบลมีออฟเชนเนี่ยเนาะจันโอเนี่ยในดิบยันยูโรว่าแต่ส่วนยูเรียดิบยันยูเรียตัวอย่างจ้าลีเบ้จันโอดีมาตินาเนี่ยสักเซ็กซ์เดฟนิชันกับอาจารย์จันโอรู้สักเซ็กซ์แมกกาซินที่สุดอาชีพไอ้สักเซ็กซ์แมกกาซินที่อ่ะบอลเอาดีเอาเงี้ยในส่วนยังตัวคะแนนตัวเรียนเอาเงี้ยน้ำเอาเงี้ยน้ำลงมาติดตัวเราจะเนี่ยจะเนี่ยเปลี่ยนแน่ในชีวิตเอาเงี้ยสักเซ็กซ์แมกกาซินที่อ่ะไอ้
deep inside oneself. ကျွန်တော်ဟိုဘက်တော့လည်းပြောခဲ့ပါတယ်။အောင်မြင်မှုဆိုတာဟာလူတယောက်ကသူရလိုက်တဲ့အချီးဗ်မန့်ပေါ့ပြီးမြောက်မှုတစ်ခုအတွက်ကြည်ကျင်းနေတဲ့ခံစားလိုက်ရတယ်။ပြူဝါဆက်တစ်ပေးရှင်ပဲ။ဟိုဘယ်ဆန်တော်တမူထားလိုက်တော့ပတ်စံလုပ်ကြည့်တွေ့ပြူဝါဆက်တော်ဆိုင်ဖြစ်သွားတယ်။ဟုတ်တော့ပတိုင်းတဲ့လုပ်ချင်နေတဲ့သူကလည်းသူ့အိဒီယာပတ်စံကိုလှူလိုက်ရတယ်။ပြူဝါဆက်တော်ဆိုင်
honest. Honest ra ti no chano lo ba le yuda le ko aung mi mo na tu nya o chi me tho ba no chano lo ma marketing ni ma chano lo a chano lo marketing campaign lo campaign lo ma ba yu chi le so chano lo a commission ni pyan pi le ni ko we su tu we su ta kha le ja he marketing a tin ni taw na taw ba ri na le so bi yan ni phi ni he kaung ma ni nga customer lu da a lo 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 ma ya chen honest bi ai no ko ye aung mi mo a ko prathama ya wo twe chi tho ga la da so honest ma phyo challenge ka lo yan yi ji sain khon mu shi ya စိန်ခေါ်မှုရှိတယ်ဆိုတော့ခုနကဒီပြောသွားတဲ့မီးပြတ်တာ challenge ပေါ့နော်ကျွန်တော်မီးကိုပါတာကိုမီးပြတ်သွားတဲ့အချိန်မှာကိုယ်ကို challenge ခေါ်တယ်စေမောမှာ wishful thinking ကိုခေါ်တယ်အင်္ဂလိပ်ဆိုဆိုဆို WHIS FUEL wishful thinking ကိုကိုယ်ကိုဖြည့်တွေ့ရတယ်မြန်မာပြည်သိလို့တာဥပမာကျွန်တော်တို့ကစီးကိန်းမှာသွားပြိုင်တယ်အဆင့်9လောက်ရရတယ်10သိန်းပြိုင်တာ9လောက်ရတာเนาะကျွန်တော်အားကဝန်ကြီးဌာနကိုပြောတယ်ကျွန်တော်ဒီအားကအားကနေအကြီးစားယူတယ်10သိန်းပြိုင်9လောက်ရတာလေအသိကိုကျွန်တော်တို့ကအောင်ပွဲရောမြန်မာအားကစားသမားများကိုကြိုးဆိုတယ်ဆိုတော့ဒါဆို10သိန်းပြိုင်တာ9လောက်ပြီ
ကျွန်တော်ကမ္ဘာနဲ့နိုင်ငံစီကကျွန်တော်မစ်မိုင်ကြွားလိုက်ဟိုပဲကြွားလိုက်ရမြားတယ်လေနိုင်ငံကမစ်မြားတို့ကျွန်တော်တို့ကထရိနင်းပေးတဲ့မှာကျွန်တော်လည်းပါတယ်ဒေါက်တာနေစင်တက်တို့ပါတယ်နိုင်ငံစီကတို့ကျွန်တော်တို့ပါတယ်ထရိနင်းစရာတို့ကျွန်တော်တို့ကတ်နေမှာဟိုတရက်လောက်ပါပဲသွားပြီးတော့ဆင်မနာပုံစံကိုတင်ပြရအမ်တီအက်ကမ္ဘာကကျွန်တော်ကွန်ဆာလ်တက်ကမ္ဘာကျွန်တော်မြန်မာဒီမြန်မာ
ဟုတ်တော့ဒီမှာအားရင်းနေတဲ့အခါကျကျွန်တော်အက်သစ်ဆိုတာလည်းရှိတယ်။အိုဗာပါဖောင်းလုပ်တဲ့အခါမှာအဲ့တော့ကျွန်တော်ကအင်တာနက်သုံးဆွဲမှုမှာကမ္ဘာမှာကျွန်တော်က 1% ကျွန်တော်တို့ဘဝမှာလည်းအဲ့လိုပဲကျွန်တော်တို့အောင်မြင်မှုဒီယူသားမယ် challenge ရှိတယ်အဲ့ဒီခုနဲ့ကိုက်ပြီးတော့တခုခုအောင်မြင်လိုက်ကိုပျော်သွားတဲ့ခံစားမှုတွေကအဲ့ဒါ successful is when you have accomplished thousands of these success. And it's success to thousand TV suame and are motivated to go for thousands more. Achievement in general the challenge. ရိုးစုံပေါ်ကျွန်တော်တွေ့ရကြုံရတာရှိတယ်အဲလူရိုးစုကသင်တိုင်းမှာပဲရှိတယ်ဆိုတာမျိုးတွေဒီဘက်ကမှကြားရတယ်စီးပွားရေးကကျွန်တော်နိုင်ငံမှာအတူမြင်အတက်တင်ပေါ့နော်လူငယ်တွေကလည်းဒီ ကျွန်တော်ရောက်ပြီးတော့ဟုတ်တယ်ဗန္တတိအပေါ်ရင်မပြောနဲ့ငါမနဲ့ထန်ကြရင်နင့်ဖန်ဟိုဟာတက်တည်တယောက်နဲ့တူတူပြန်လာမယ်အဲ့ဒီချိန်ကျရင်နင့်ဖင်မှာတက်တူးတခုရှိလို့ရှိရဒေါ်လာ 1000 ကြီးလောက်လား
အဘဒရီကတသောင်းဆိုစိတ်ဝင်စားသွားတယ်။အခုလို့ဆိုတော့သူကသူ့ပြင်မှာတတူးမရှိတာသူ့အသိဆုံးနေ။ဟုတ်တယ်။ဒီကဒီတညအတွင်းမှာသူ့ပြင်ကိုသူထိမ့်သိမ့်နိုင်ရင်သူတော်လာတသောင်းရ။အခုဆိုရင်ဒီမရှိတာသေးတာ။ဟုတ်ကြတော့ပြောတာ။ငါ့ပြင်မှာတရုတ်မှာရလာပြီးပြောပါ။အဲဒီတညတာတော့သူထိမ့်သိမ့်ရမယ်။ညစာသူရင်းလေးကိုလာထိုးဝယ်မတတ်နိုင်ဘူးလေ။အဲဒီတညငါထိမ့်သိမ့်နိုင်တသောင်းဆိုဘ
ောင်းနဲ့တူတူလာပြီးဘန်တိကိုပြောတယ်။ကဲဘန်တိဒါငါရဲ့အတိတ်တည်းပဲ။ငါထင်မှန်ပြတော့အဲ့တော့တေယုံမာကြီးထင်မှန်ပြ။အတေယုံမာကြီးထင်မှန်ပြတော့ဒါလည်းစင်စာတွေပါကုန်ဘန်တိထင်မှန်ပြ။ဘန်တိထင်မှန်လည်းပြတဲ့အခါကျတော့တေယုံမာကြီးကဘန်တိထင်မှန်တတ်တူးရှိတယ်။အတေယုံမာကြီးကမတုံ့လို့ဘူးနော်အေးစစ်ပဲ။ရော့ဒေါ်လာ1000ပုတ်သူ့ဆိုဘောပြစ်ပြီးဘန်တိဆိုဘော။ငါရှုံးပြီဒေါ်လာ1000ရော့အဲ့လိုပြောတဲ့ချိန်မှာသူနဲ့တက်တယ်ပါလာတဲ့သူတယောက်ဆိုတာချုံမွေးချပြီးငိုပါလေဦး။ဟာတယုံမာကြီးကပေးတယ်။အဲဗန္ဒတိကပေးတယ်။အဲတယုံမာကြီးကဒီနဲ့ပါလာတဲ့တက်တယ်ကစိတ်ကောမှန်ရလား။အဘိလိုအဲ့တော့တော့ငိုနေရလေ။အဲဗန္ဒတိကအဲ့လိုပြီးတော့တယုံမာကြီးကပြန်ပြောတယ်အစ်စီပဲ။အေးငိုပါပေါ့တဲ့။သူနဲ့ငါနဲ့ကဗန္ဒတိဖင်တယ်ပြမပြဒေါ်လာ3000ကြီးလောင်းထားတာ။ဒီငါလောင်းကစားလို့လည်းတာယုံပြီပေါ့လား။ဗန္ဒတိခံလိုက်ကျွန်တော်ပြောချင်တာ this is business ကျွန်တော်အဲ့ဒါပြောချင်တယ်အဲ့ဒါ business ဟုတ်အဲ့မှာတစ်ခုလုံးပါတယ်နော် honest ဖြစ်တယ်နော်တရားဥပဒေဘက်က transparency သိရှိတယ်နော်ပွင့်လင်းမြင်သာမှုသိရှိတာနေနိုင်ရတော့ဒီနေ့ပွင့်လင်းမြင်သာမှုသိမရှိဘူးကာပြီးပြောတာခုနကညမှာပွင့်လင်းမြင်သာမှုရှိကျွန်တော်ကြောက်အောက်ပိုင်းမမြင်ခုနကပြောသလိုဘန်သတင်းနဲ့တရားဥပဒေရဲ့ agreement ပေါ့ကျွန်တော် business agreement မှာကျွန်တော်တို့ကခုနကပြောသလိုသူနဲ့ဒေါ်လာ1000လောက်လောင်းတာတယ်သူပြန်မှာတတူးရှိမရှိတော့အဲ့တော့ तू ရှုံးရတော့ပေးတယ်ပုံမှန်မှာ तू ပြန်မလောင်းအောင်ဆိုတာဘန်တထင်းနဲ့ agreement မရှိဘူးအဲ့ဒီမှာကျွန်တော်ဘန်တထင်းကိုဖြန်ကြတာမဟုတ်ဘူးเนาะ bring ကစားတာကဘာ business တော့ကအဲ့တိုင်းတော့ရနေတာကျွန်တော်တို့ကကျွန်တော်တို့ကတည့်တဲ့အတိုင်းမှာကျွန်တော်နိုင်ငံရေးအသိမပြောချင်ဘူးဒါစားပြီးဟောပြောဖို့မဟုတ်ဘူးဒါပေမဲ့လည်းနေ့နေ့တော့ပြောလာအောင်ပဲဒီကိကပြောရင်ဘာမှမလုပ်တော့ဘူးဆိုတော့ကျွန်တော်နေ့နေ့ပြောရတော့ဒါပေမဲ့ကျွန်တော်ပြောပြီးကျွန်တော်ပြန်ပြီးတော့ဖြေပါကျွန်တော်ပြောတာလေးမှန်တယ်ညနောက်တာလေးဖြစ်ပါအဲ့တော့တို့ရိုက်ထားတဲ့ဘာမှလုပ်တော့မရကျွန်တော်ကြိုပြောလာတယ်အခုပြောမယ်ကနောက်တာဖြစ်ပါအဲ့တော့ကျွန်တော်တို့နိုင်ငံမှာပြဿနာမျိုးစုံတက်ခဲ့တဲ့မြေဆုံစီမံကိန်းတော့เนาะဒီ level down တော့အရေးကြီးတော့ကျွန်တော်တို့ကအဲ့ဒါတရုတ်မှာယူဖင်နိုင်ပြခဲ့တာကျွန်တော်တို့ကဘန်တတိကျွန်တော်တို့ resource ရှိတယ် government ကလည်းစီရင်နိုင်တယ်ကြီးလုပ်တယ်သို့တော်လည်းပါလေကျွန်တော်တို့က business ထုတ်တယ်ဆိုတာစစ်တိုက်တိုက်ရုံတစ်ခုလည်းမရအောင် brain တွေကစားတာဖြစ်တဲ့အတွက်အစိုးရကကျွန်တော်လက်စားရတယ်မပြောဘူးเนาะတို့လည်းတို့လုပ်ငန်းတောင်လုပ်တာပဲသို့တော်လည်း brain တွေကစားတာဖြစ်တယ်ကျွန်တော်တို့လူငယ်တွေသိဖို့ကဒါတွေကကျွန်တော်တို့ကလူကြီးတွေကိုပြစ်တင်ရုံထောက်တယ်မရှိဘူး။ကျွန်တော်တို့တွေကလူကြီးတွေဖြစ်လာတဲ့အခါမှာကျွန်တော်တို့ဆက်ပြီးပြင်နေမှာပြောဖို့လိုတယ်။အဲ့တော့ကျွန်တော်တို့အခု landing နေလောရဲ shapeness ဖြစ်ဖို့အတွက် business ကအဲ့ဒါကိုအခြေခံတယ်။ဘာ business ပဲလုပ်လို့နိုင်ငံရေးလုပ်တာ၊လူမှုရေးလုပ်တာ၊စီးပွားရေးလုပ်တာ shapeness ရှိတဲ့သူက resource နည်းနည်းနဲ့ရှေ့ကိုရောက်တယ်။ resource ရှိတော့ဘုကောင်းတာပေါ့ဗျာ။ကျွန်တော်ပြောတာအဖေကတထိန်ဖြစ်နေတာကိုကျွန်တော်အခုသူလိုပြောလို့မှမရတာ။ကို့အဖေဘုကျော်ကြီးတွေဘုကောင်းတာပေါ့အဲ့ဒါကိုရှက်နေစေပူတော်တို့တက်သေးတယ်ကိုပဲခရိုနီဖြစ်ပိုကောင်းတာပေါ့ခရိုနီကိုဝိုင်းပြီးတော့ပြောနေတဲ့သူတို့ခရိုနီဖြစ်ကျင်တာဆိုအကောင်လုံးဖြစ်ကျင်တယ်လို့တွေ့ကြည့်ရဟုတ်တော့အဲ့တော့ကိုဘွားမှာ resource ရှိရင်ပိုကောင်းတယ်မရှိရင်လည်းအဲ့ဒါဟာကျွန်တော်တို့က shock မရှိဘူးကျွန်တော်လူငယ်စကားနဲ့ပြောဟုတ်တယ်နော်ကိုမှာ knowledge ရှိဖို့လိုတယ် sharpness ရှိဖို့လိုတယ် sharpness နဲ့ knowledge ရှိရင်သူများနဲ့ကျွန်တော်တို့ရှိဖို့ပိုရောက်တယ်ဟာကျွန်တော်ဆိုရင်ကျွန်တော်25နှစ်မှာကျွန်တော်စာအုပ်ပထမဆုံးထုတ်တယ်ကျွန်တော်ကြောကတာတတိယကြိမ်ဖြစ်သွားတယ်ဟုတ်လားကျွန်တော်မြန်မာပြည်အောင်မျိုးစာအုပ်ကကျွန်တော်6ယောက်စာအုပ်ဖြစ်တယ် MRD4 မှာကျွန်တော် Bachelor မှာကျွန်တော် Number 1ကျွန်တော်4ဘက်စက်တက်ရနိုင်တယ်ဆရာမဂျူးရဲ့စာအုပ်လည်းထွက်တယ်ဆရာမဂျူးနဲ့ကျွန်တော်သူတင်ကိုယ်ရင်းအဲ့လိုပြိုင်နိုင်တယ်ဆရာမဂျူးနဲ့ကျွန်တော်ဆိုစာပေတိတ်ခါရပဲဖြစ်ဖြစ်စာပေရပြီးတော်တော်လေးကျွန်တော်ကြွားတယ်အဲ့အိမ်မှာစာပေတော့ကကျွန်တော်တတိထားပြီးအာလင်းသန်းညိုဆယ်ကောင်းကြီးကယူနဲ့တော့သူကတစ်ဖြစ်လိုက်တစ်ဖြစ်လိုက်ပါလားဆိုတော့ကျွန်တော်သုံးတဲ့ strategy ကကျွန်တော်ဘယ်လိုသုံးလဲဆိုတော့ကျွန်တော် sharpness ဆိုကျွန်တော်ပြောပြစာအုပ်တွေမှာများသောဖြင့်စာရေးဆရာတွေတက်ပုံထည့်နေမရှိကျွန်တော်တော့ဓာတ်ပုံထည့်ရတယ်။တော်တော်များများကျွန်တော်ဝေဖန်တယ်မြင်းမင်းသားဖြစ်ချင်လို့လားတဲ့။ကျွန်တော်ပြန်ပြောပါရဲ့အဲ့လိုအင်တာဗျူးတွေဆိုရင်ကျွန်တော်တို့ကရုပ်ချိုးတဲ့စာရေးဆရာတွေဓာတ်ပုံထည့်လို့ရပါတယ်။ရုပ်ဆိုးတဲ့စာရေးဆရာတွေမထည့်ပါဘူး။အဲ့တော့ကျွန်တော်ကတော့ဓာတ်ပုံထည့်ရတယ်။ဓာတ်ပုံထည့်တော့တိကျချက်ကျွန်တော်ငယ်မဲလူတည်တယ်။ငယ်မဲလူတည်ရတဲ့ခေါင်းစရာမြန်မာတွေအောင်မြင်ဖို့ဆိုတော့ customer လို့ခေါ်တဲ့စာဖတ်သူကကျွန်တော်ကိုမတည်တဲ့ customer first မှာ shop ဖြစ်တယ်။ဟမ်လူတွေကလက်တော့တော့မြန်မာတွေအောင်မြင်ဖို့ရည်တယ်ကျွန်တော်တည့်ရတဲ့တော့ဝယ်ဖက်တဲ့တော့တော်တော်ရှိနေဗျာအဲမတည့်ရတော့အဲ့ဒီအချိန်မှာများတယ်ဒါပေမဲ့တချို့သူကြတော့ဟာပုံလေးကြည့်ပြီးတော့ဖက်တဲ့သူလည်းရှိတယ်ပြီးတော့လူငယ်လို့စိတ်ဝင်စားတဲ့သူလည်းရှိတယ်အမြင်ကက်တဲ့သူကလည်းဒီကောင်ကျဲလက်တော့တော့လည်းမဟုတ်တာတွေရှောက်ကြည့်လိုက်ဘာတွေမဟုတ်တာကြည့်တော့လည်းကြီးကြီးအောင်ပါပဲဆိုဝယ်ဖက်တယ်
purchase action ya marketing ya hote ma chano se na ko first time purchase people on marketing ma yan yee ji de chano ru kuna mm ma le ti ya we first time purchase people yee ji de first time purchase phit ma ko pisi quality kaung nyaw tu ti ma aro quality ya lo kaung ne ko marketing ma kaung so de jain ma we ma to yi ai quality kaung da yi ain nay ma ba ti lai lo hote o aro chano ru di business communication ma le first time purchase ya bu aro strategy lo ko le ma aru ri ni mu so taw ma ba chano a lo taw mi lo khe အဲ့လိုလုပ်ခဲ့တဲ့အတွက်ကျွန်တော်စင်တာကျွန်တော်ရေးရတယ်ကောင်းရတာပေါ့ဗျာကျွန်တော်ရေးရတယ်ကောင်းတဲ့အခါမှာဖတ်မိသွားတဲ့သူတွေက180လောက်လက်ခံတယ်80လောက်လက်ခံတဲ့အတွက်ကျွန်တော်ဒီတင်ရလေးတစ်ခုကိုရတယ်ပေါ့ကိုကျွန်တော်တို့ business မှာကျွန်တော်တို့က chef နဲ့ရှိတဲ့သူဆိုခုနပြောသလိုပေါ့အစင်အလာ၄တန်းကျော်ပုံစံတိုင်းစာအုပ်ထုတ်နေအခုချိန်မှာကျွန်တော်ဒီနေရာရောက်ချိန်မှာရအောင်ပါစာရေးစာတော့ဖြစ်နေဖြစ်မှာပေါ့ဗျာဒါမှမဟုတ်ကျွန်တော်အခုရောက်နေတဲ့နေရာကိုကျွန်တော်အသက်အရွယ်နဲ့ရောက်ချိန်မှာရအောင်ပါရောက်နေတဲ့အသက်40လောက်ဖြစ်နေကြအောင်ရအောင်ကျွန်တော်တို့ကလူငယ်စာရေးစာဆိုတာ40အထိပြောလို့ရတယ်မင်းသားမင်းသားမှာတော့ပြောလို့မရဆိုင်ရေးဆရာ29ဆိုတာကျွန်တော်လူဘူးဆိုဆိုင်ရေးဆရာဆင်အောင်ပဲရှိရမနေ့ကမဘိုးကန်းနဲ့ထုတ်တာအဲ့တော့ကျွန်တော်တို့ကတော့ strategy ဆိုတာကျွန်တော်ညီကိုတို့ကျွန်တော်ညီကိုမောင်နှမတွေမျှဝေတာပေါ့နော်ကျွန်တော်ကပြောတယ်ကို business မှာလည်း MM မှာလည်းဒီ first contact ကအရင်ကြီးတယ် first contact မှာကို impression ရှိဖို့လိုတယ်အဲ့ဒီ impression ဒီကကပြောတယ်ကျွန်တော်တို့ကတူပါပြီးလုပ်လို့မရဘူးအဝိဇ္ဇာကောင်းကြီးဝတ်ထားတာဒေရနာကြီးဆွဲထားတာ maybe support တော့ဖြစ်ပါတယ်သို့တော်လည်းကိုယ့်ရဲ့ personal influence ပေါ့နော်သူ့ကိုဘယ်လောက်အထိလွှမ်းမိုးလဲလွှမ်းမိုးလဲဆိုတော့သူ့ကိုကလိန်ချဖို့လွှမ်းမိုးမှာမဟုတ်ဘူးနော်သူ့ဘဝကိုအပေါ်ရောက်ဖို့အတွက်ကျွန်တော်တို့ဘယ်လို influence လုပ်လဲဒါကိုကျွန်တော် chef ညစီနဲ့ပေါင်းလိုက်မယ်ဆိုရင်ကျွန်တော်တို့ကဟိုကားစုတို့လင်းစုတို့ကဒုံးညံစုတွေပါတယ်ပါရသွားမှာကျွန်တော်တို့ကျွန်တော်တို့အဲ့တော့ကျွန်တော်တို့အနေနဲ့ဒီ chef ညစီကိုလည်းကျွန်တော်ဒါလေးကိုပြောချင်တာအဲ့တော့ကျွန်တော်ဒီ success ဆိုတဲ့definition ကတော့ကဘာအများလက်ခံတာလေဒါပေမဲ့ကို value နဲ့ကိုစိုက်တယ်လို့တွားလို့ရတယ်အောင်မြင်မှုတွားခြင်း growth ဖြစ်ခြင်းတခုတော့ရှိတယ်ကျွန်တော်တို့အားထုတ်ဖို့လိုတယ်အားထုတ်ဖို့လိုတယ်ဆိုတာကိုက effort ထုတ်ဖို့လိုတယ်ခန္ဓာကိုယ်ကြီးကြီးလာတဲ့လိုကြီးလာပေါ့ကျွန်တော်တို့လူမာတော်မှကျွန်တော်ဆိုခုနောက်မှ body fit တိတ်မစော့ဖြစ်တော့ physical မာတော်မှအားထုတ်တာနဲ့မထုတ်တာရှိတယ် bike ကြတော့ဘာမှမလုပ်ပဲပူပူလာလက်မောင်းကြတော့တေးသေးသွားတယ်ကျွန်တော်စဉ်းစားတယ်အဲ့ bike ကဘာမှမလုပ်ပဲပူပူလာတဲ့လက်မောင်းရောက်သွားရင်တိတ်ကောင်းမှာကျွန်တော်ဟိုးဆယ်နဲ့ဒီ76ဆက်ရှိတော့ body fit တော်တော်စော့တယ်အခုနောက်ပိုင်းကျွန်တော်ကိုယ့်ဟာတကူပတ်လဲရိုက်ပြီးတော့မစော့ဖြစ်တာလည်းဆိုဒီက bike ပို့ပြီးတော့လက်မောင်းအသေးသေးလား physical strong physical development တော့မှအာမထုတ်ရင်ကြီးကျင်တဲ့နေရာကြီးပြီးမကြီးကျင်တဲ့နေရာကိုမကြီးကျင်တဲ့နေရာကြီးတာဟုတ်တယ်ကြီးကျင်တဲ့နေရာတေးသွားအဲ့လိုဖြစ်သေးတာဒါတော့မှတော့ကြီးတော့ကြီးသေးတယ်ကျွန်တော်တို့ဘဝဖွံ့ဖြိုးတိုးတက်ဖို့ဆိုတာတော့ဒီတိုင်းလွတ်ထားရင်တော့အဲ့ဒါမကြီးကျင်တဲ့နေရာလည်းကြီးမှာမဟုတ်ကြီးကျင်တဲ့နေရာမှာလည်းကြီးမှာမဟုတ်တော့ကျွန်တော်တို့ကတော့အားထုတ်မှုလို့လေအဲ့လိုအဲ့ဒီအားထုတ်မှုတွေထဲမှာဒီနေ့လိုမျိုးဆက်မနာလေးတွေတက်တာလေကျွန်တော်ဆက်မနာမလို့ကျွန်တော်ပြောတာမဟုတ်တော့မနက်ကလည်းဒါအန်ဒီဆွေစင်ထိုက်တဲ့ဆရာ OBJ ရှိတယ်လို့ပြောတယ်အန်ဒီဆွေစင်ထိုက်တဲ့တော့ကျွန်တော်ဟိုတယ်ထဲမှာတွေ့လိုက်တယ်အခုကဒါဆက်မနာတွေတက်တာလေကျွန်တော်တို့ကကိုယ့်ကို group ဖြစ်အောင်လုပ်တာပဲကျွန်တော်ဒီနေရာမှာအဖြစ်အပျက်လေးတစ်ခုထပ်ပြောပြနော်ကြားတော့ကြားဘူးမှာတချို့ရတယ်ကြားဘူးပြီးသားဆိုတယ်ဒါနည်းနည်းလေးပြန်ပြီးတော့နားထောင်ကြည့်ပြပါကျွန်တော်တစ်ခုတ်သမား2ယောက်ရှိတယ်တခါတော့အဲ့တက်ကုတ်သမား A ကသူကတနေ့ကို10နာရီတက်ကုတ်တယ်မယံမနာတက်ကုတ်တယ်စူးစမ်းပန်းစားတက်ကုတ်တယ်လုံးဝမခုမကပ်10နာရီတိတိတက်ကုတ်တယ်တက်ကုတ်သမား B ကတော့တနေ့ကိုသူက9နာရီပဲတက်ကုတ်တယ် A စစ်စစ်ပဲကုတ်တာကုတ်တဲ့နေရာမှာလည်းနာနာနေနေကုတ်တယ်အဲရလာတဲ့ result ကိုကြည့်တဲ့အခါမှာတက်ကုတ်သမား10နာရီတိတိမယံမနာစူးစမ်းပန်းစားကုတ်တယ်တက်ကုတ်သမားကတက်ကုတ်သမား B ရတာတဲ့နည်းနည်းပဲရတယ်ဟို9နာရီနာနာနေနေကုတ်တဲ့ကောင်တစ်တည်းအများကြီးပို့ရတယ်အေးကတော်တော်စိတ်ညစ်သွားတာအဲ့ဒါနဲ့ဘီကိုသွားမိတယ်ပြောင်းငါ့မှာတော့စင်နာကြီးလုံးမယံမနာပင်ပင်မမှန်ခုတ်တော့မင်းတော့မရဘူးဘာဖြစ်လို့လဲတစ်ခုတ်သမားဘီကတခုံးမဲ့ပြန်ပြောတယ်ငါက9နာရီတစ်ခုတ်တယ်ဆိုရင်10နာရီခုတ်ပြီးတိုင်းငါရဲ့ပေါက်ဆိုင်ကိုနာရီဝက်သွေးတယ်မင်းကမင်းပေါက်ဆိုင်ကိုသွေးမှမသွေးလားကျွန်တော်တို့ပေါက်ဆိုင်ကိုမသွေးလဲဆွတ်ဆတ်ခုတ်နေလို့မရဘူးကျွန်တော်တို့အခုဒီအခန်းမှာလည်းရောက်လာနေကြခြင်းဟာကျွန်တော်တို့ညီကောင်မတော်မတွေပေါက်ဆိုင်နာသွေးနေတာเซมินาร์ที่ตัดชิ้น workshop ที่ตัดชิ้นติ่นแน่นี่ตัดชิ้นอ่ะบางมื้อโซดาดิมาตะเว้นเนี่ยเราบังว่าจ้วซ้าลงไม่เอาได้ยะแต่เราป๊อกสิ่งตรงๆอยู่เนี่ยคุ้มเลยเราอ้ากုံยงได้ชื่อยောက်ติ่นแล้วไม่ยောက်อะคู่เราworkshop ที่ neutral landing พออเปญแลเต็งอยู่หมู่ฤลงเนี่ยจริงๆอ่ะเราป๊อกสิ่งอยู่ต้วยเนี่ยจริงๆဖြစ်တယ်နောက်တစ်နေ့မှာเราบังว่าဆိုတော့တက်ကိုကျွန်တော်ပြန်ခေါ်အောင်ပါဗောနော်တကူတော့ရှိရပေါ့စင်ကြီးသွေးနေလို့လည်းမဖြစ်ဘူးเนาะတင်းတန်းနေကြီးပဲတက်ပြီးတော့ကတကယ်မလုပ်လို့လည်းမရဘူးအဲ့လိုပဲတက်ကြီးပဲခုတ်နေလို့လည်းမရဘူးနှစ်ခုလုံးကကျွန်တော်တို့ကဘယ်ချင်းနဲ့များချင်းတော့ပဲအချိုးညီညီလို့တဲ့အဲ့ဒါမှာ chef နဲ့စီထည့်မယ်ဆိုရင်တော့ကျွန်တော်တို့ကသူများတက်ပုံကြီးရှိကိုရောက်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံမျိုးကအစင်လာတိုင်းသွားလို့မရတော့ကျွန်တော်တို့ကတော်တော်လေးကဘာမှနောက်ကျနေသူများကနောက်ကျတဲ့ပြင်သူများရှေ့သွားတဲ့အချိန်မှာကျွန်တော်တို့ကနောက်ပြန်ဆုတ်ခဲ့တဲ့နိုင်ငံဖြစ်တဲ့အတွက်အခုကျွန်တော် democratic reform မှာပြည်သူလူထုအားလုံးက chef နဲ့ရှိရှိနဲ့ကျွန်တော်တို့စူးစမ်းမှာကျွန်တော်တို့ကကမ္ဘာမှာကျွန်တော်ရောက်တင်ရောက်ထက်တဲ့နေရာတခုပြန်ရောက်မှာဟို Asian free trade လာတော့မယ်ကျွန်တော် local မှာရန်ကုန်မှာဆို 7-Eleven store
ဒါဇေကဘာဥက္ကင်ရွှေနဲ့ပေါင်းပြီးတော့ကျွန်တော်တမျိုးတော်နှစ်ဆိုင်လုံးဖွင့်တော်မယ်။စီတီမက်တော့ဝင်းတင်တို့ညခုံးလုံးတွေ။စီတီမက်ဘလိုစပရက်ဂျီနဲ့ပြင်မယ်ကျွန်တော်တို့တော်စိတ်ဝင်စားတယ်။ဒါတော့ဝင်းတင်ဆိုတာလင်းတိုင်းတို့တဲ့အများကြီးကိုဘစ်ဇင်းနက်နော်လေ့ရှိတဲ့ဘစ်ဇင်းနက်ပါဆန်ဖြစ်တဲ့သူစပရက်ဂျီကျွန်တော်တို့စောင့်ကြည့်နေ။ဘာလို့လဲဆိုတော့စီတီမက်ဒီ ထိုင်းစပ်ပလိုင်ယာလောက်ပဲရှိတယ်။ခုနကဆက်မန်အလေဗန်ဆိုတာဂလိုဘယ်ဆပ်ပလိုင်ယာနဲ့တမျိုးတော့နှစ်ဆိုင်ဝင်မှာ။အဲ့လိုပဲမန္တလေးမှာလည်း challenge တွေအများကြီးရှိတာ။တရုတ်ကဆောင်းနေဝင်လာတဲ့ချက်လက်ရှိအများကြီးရှိတာ။တရုတ်ကဆောင်းနေကပေါ့လေပါပဲရောင်သွေးဆောင်နေ။အကျွန်တော်လူကမ်းမပြေနိုင်ဘူးဆိုရင်ကျွန်တော်တို့ကဆောင်းအဲ့ဒီမှာကျွန်တော်တို့ကကုနာပြောသလိုကိုပြောသလိုဆိုင်ဝင်စားတယ
ောင်းတက်ဒီ play တို့တော့လုံထားတဲ့ပညာရေးတို့တက်ပါလားဘာလို့မတက်လဲအဲကျွန်တော်တို့ကခုနပြောသလိုအားလုံးဒီ democratic reform သွားတဲ့အခါမှာ shapeness ဆိုရဲအဲ့ reform မှာကျွန်တော်တို့တယောက်ချင်းအောင်မြင်မှုကနေစရမယ်တယောက်ချင်းအောင်မြင်မှုကနေနိုင်ငံလူမျိုးအောင်မြင်မှုကျွန်တော်တို့ကတည်ဆောက်ရတာအဲ့ဒီမှာကျွန်တော်တို့ကနောက်ပြန်သွားတယ်ကျွန်တော်သမ္မတကြီးကနောက်ပြန်မသွားအောင်ကျွန်တော်ကအရင်သွားသမ္မတကြီးကသူကနောက်ပြန်မသွားပါဘူးသူကရှေ့ရွေးမတက်တော့ဘူးအဲကျွန်တော်တို့က success ဆိုပြောကျွန်တော်ဒါပြောခဲ့ပြီးသားပဲမြန်မာနိုင်ငံမှာ current ordinary point of view ကကျွန်တော်တို့လူငယ်တွေအဲ့ဒီလေးကိုအောင်မြင်မှုလို့သတ်မှတ်တယ်ဟုတ်တယ်ဘာလို့လဲကျွန်တော်တို့ many finance background get in network အဲ့ဒီလေးမှုရှိရင်အောင်မြင်တယ်ဒါကျွန်တော်တို့ဒီထဲမှာရှိတဲ့လူငယ်တွေအားလုံးရေပချင်းကြီးဆက်တယ်နော်ကျွန်တော်တို့ကအားလုံးကဒီ flow တိုင်းနဲ့သွားလာခဲ့တာကျွန်တော်မမလေးကျွန်တော်တို့ရိုးသားမယ်လို့ကြိုးစားမယ်လို့ကျွန်တော်သိနေဒါပေမဲ့ကျွန်တော်တို့ယင်နေရတကယ်ယုံလားဆိုတော့ကျွန်တော်မြန်မာလူငယ်ယုံကြည်မှုတွေယော့ယော့ယော့လာ။ဘာလို့လဲဆိုတော့လူငယ်ဆိုတာသူမြင်တာကိုသူကအတူယူတာဟုတ်။သူမြင်တဲ့ဟာတွေကကျွန်တော်ကအမေရိကန်မှာမိုးနေတဲ့လူငယ်တယောက်ဆိုကျွန်တော်က Bill Gates နဲ့ Mr. Steve ကိုကျွန်တော်က role model ထားမှာ။မြန်မာနိုင်ငံမှာမိုးနေတဲ့အတွက်ကျွန်တော်ကမြန်မာနိုင်ငံတစ်ထည်ကြီးကို role model ထားမှာပဲ။ဒါလူငယ်တွေကျွန်တော်တို့အပြစ်တင်လို့မရဘူး။နော်။ကျွန်တော်တို့အခုတောင်းမှာ current local views on success ပေါ့။ Now success means ကျွန်တော်ကrichness of authority ပေါ့မြန်မာနိုင်ငံမှာအများကြီးပြောတယ်ပတ်စံရှိရှိမရှိအာဏာရှိအဲ့ဒီကုတစ်ခုခုရှင်အစဉ်ပြေတယ်ဒါသူငယ်ရအောင်မြင်တာလေအပြင် chronism ဆိုခေါ်တယ် chronism ဆိုတော့ကျွန်တော်ဒီမှာချိုးကြီးစကားပြန်ခံတာ chrony wala ကိုမကောင်းလို့ကျွန်တော်ပြောမှာမဟုတ်ပါဘူးနော် chrony ဆိုရဲလူငယ်တော်တော်များအောင်မြင်ကိုစူးစမ်းတဲ့အခါမှာဒါလေးတွေသူတို့အတွက်အကြောင်းပြချက်တစ်ခုဖြစ်လာတယ်နော် chrony ကြီးတွေကလော်ဝဲကြီးအုပ်ထားတယ်ကျွန်တော်တို့ဘာမှလုပ်လို့မရဘူးဘယ် business မှာဆိုကျွန်တော်လုပ်လို့မရ chrony ဆိုတဲ့စကားလုံးပြောနေတဲ့သူတွေကျွန်တော်တို့တခုပြောချင်တာ chrony ဆိုတဲ့ definition ကိုသိရလားကျွန်တော်ကပြန်စဉ်းစားဖို့လိုတယ် English dictionary မှာကျွန်တော်တို့ chrony ကိုကြည့်မယ်ဆိုရင်အပေါင်းအသင်းလို့ dictionary ကပြန် chrony ဆိုတာအခါခဏမကောင်းတဲ့စကားလုံးမဟုတ်ဘူးကျွန်တော်တို့ကဒါမြန်မာနိုင်ငံရောက်လာရေးစကားလုံးတော်တော်များများဟာပြောင်းပြန်နေဖြစ်သွားဥပမာ sponsor ဆိုတဲ့စကားလုံးနော်ကျွန်တော်ကဘာမှာ sponsor ငါ့ကို sponsor ပေးတာဟေးဆိုဒါ very pride လင်းသားညို sponsor ပေးရဆိုတာလင်းသားညို quality ကိုယုံလို့ sponsor ပေးတာလင်းသားညို brand ကိုယုံလို့ sponsor ပေးတာအခုလေကောင်မလေးတယောက်ကသူ့တကယ်ကြည့်တော့ပြန်ငါ့မှာ sponsor 3ယောက်ရှိတယ်ဆိုတော့ကျွန်တော်ရဲ့နိုင်ငံမှာ watch တွေအားစား word in choice usage ကအားစားကျွန်တော်တလွဲတွေဖြစ်ပြတယ်အများကြီးပဲကျွန်တော်တို့ဒါကျွန်တော်အများနဲ့ပြောအမျိုးသားစာပေစုမှာကျွန်တော် meeting မှာကျွန်တော်ပြောခဲ့စာပေစုကနာမည်ကိုမှားနေပါတယ်အမျိုးသားစာပေစုဆိုတော့အမျိုးသမီးတွေမပါတယ်လို့ဖြစ် National ကိုဘာသာပြန်တာဆို Nation ဆိုတာလူမျိုး National ဆိုလူမျိုးနဲ့ဆိုင်တော့ပဲပြန်ရမှာအမျိုးသားဆိုတာပြန်တာကျွန်တော်တို့ကနည်းနည်းတော့ကျွန်တော်လူငယ်စာရေးဆရာအနေနဲ့တမျိုးပဲကျွန်တော်ကအမျိုးသားအမျိုးသမီးဆိုတာ sex မှာပဲတုံတာလीကျွန်တော် Nation ကြတော့လူမျိုးတွေ National ကြတော့ဘာလို့အမျိုးသားဖြစ်သွားလဲမသိဘူးเนาะကျွန်တော်တို့ positions of authority without proper regard to their qualificationsအခုနေစံဆိုပါလေသူရဲ့ authority လို့ခေါ်ရလုံးပိုင်မဲ့အာဏာရှိတဲ့သူတွေ ਨੇ friends ဖြစ်ဖြစ်မဲ့ငွေကြေးမိတ်ဆွေပေါ့နော် associate ဆိုခေါ်တဲ့ဆွေမျိုးဖြစ်ဖြစ်မဲ့ qualification မရှိဘဲနဲ့သူမှာ qualification မရှိဘဲနဲ့သူဒီစီးပွားရေးလုံးပိုင်ခွင့်အခွင့်အရေးလိုဟာမျိုးတွေရတယ်အဲ့လိုရတယ်ဆိုသူ chrony လို့ပြောလို့ရတယ်ဒီနေရာမှာလူငယ်တွေကျွန်တော်တို့တခု point out လုပ်စေချင်တာ without proper regard to their qualification တို့ပြောရတော့သူမှာအရေးချင်းမရှိပါနော်ကျွန်တော်ပါအရင်ချင်းရှိတယ်ကျွန်တော်ဒီ project ကိုရတယ်ကျွန်တော်အပြေကဗိုလ်ချုပ်ကြီးဖြစ်နေတယ်ကျွန်တော် chrony ဆိုကျွန်တော်မတရားဘူးကျွန်တော်ပြောချင်တယ် knowledge ကိုသိမှတယ်နော်အဲကျွန်တော်ကအရင်ချင်းနဲ့ကျွန်တော်ဒီ project ကိုရတယ်ကျွန်တော်အပြေကဗိုလ်ချုပ်ဖြစ်နေတယ်ကျွန်တော်အပြေကဘာကြီးဖြစ်နေလို့ကျွန်တော် chrony လို့စိုင်းပုတ်ကတ်တာတွေဒီနိုင်ငံမှာများနေဟုတ်တခါတည်းကြာကျွန်တော်တို့ရဲ့ user ချက်ကတော့နေရာတစ်ခုကိုရောက်ဖို့တော့ဘယ်သူမှအလကားမရောက်ဘူးတော့ကျွန်တော်က effort လို့ခေါ်တယ်အားထုတ်မှုရှိတယ်အဲ့တော့ကျွန်တော်တို့ကတော့ chrony ဆိုတဲ့နေရာမှာမြန်မြန်တက်တာပြန်ကြည့်ဖို့လိုတယ်လူငယ်တွေအနေနဲ့ kit ကိုစနစ်ကိုအပြည့်တည်နေရတဲ့ကိုယ့်ကိုယ်ကိုကျွန်တော် develop လုပ်ဖို့လည်းစပြီးကြည့်ဖို့လိုတယ်အ chrony ဆိုတာမျိုးကလည်းကျွန်တော်ခုနပြောသလိုဒီ definition ကိုမြန်မာပြည်သိပ်မကြည့်ရဘူးကျွန်တော်ကတော့ company ရဲ့ capacity ရှိလို့လုပ်နိုင်တယ်
အဲ့ဒါကျွန်တော်ပြရဖို့ချုပ်ဖြစ်တာနဲ့ကျွန်တော်ဒီနိုင်ငံမှာခရိုနိုပြောတယ်။တချို့တကယ်လည်းကွာလီဖိုင်ကေးရှင်းမရှိဘဲနဲ့ရနေတယ်လို့ရှိရင်ဒါကတပိုင်းပေါ့။အဲအားလုံးအသိဉာဏ်လုံးလိုက်တဲ့အခါမှာဘာတတ်မှုချလို့ရလဲဆိုတော့တတိယဥစ္စာကြီးကိုမရဘူးကျွန်တော်တို့ကလူဖွဲ့စည်းတစ်ခုမှလုပ်ငန်းရှင်တွေညားလာမှာတတိယတွေညားလာမှာချမ်းသာတဲ့နိုင်ငံဖြစ်လာမှာပေါ့။ကျွန်တော်တို့အလ
ကျွန်တော်ကချန့်ချီတဲ့ International Visitor Leadership Program ချမ်းသာတယ်ဆိုတော့သူကမရှိစကားမကြားရအောင်အဲ့လောက်ထိချမ်းသာတယ်လူလူတော်မင်းသားတနေ့ကျတော့အဲ့လူလူတော်မင်းသားကဘယ်လောက်ထိမရှိစကားမကြားအောင်ချမ်းသာဆိုငငယ်တော့ကသူကလေးဘဝမှာတခါရှုံးရင်မဟုတ်တစ်ခုကြီးဆော့တာဘူးသူတကယ်ချင်းတနေ့ကျတော့သူကရှုံးရင်ရှုံးနေမုတ်တီအားလုံးကုန်သွားတယ်အတူအစီကံကသူကမင်းသားဖြစ်တဲ့အတွက်မေရော့စီကိုသွားမင်းငါ့အတွက်မုတ်တစ်ခုယူခဲ့စမ်းလို့ခိုင်းတယ်မေရော့ကြီးစီကိ
ဟိုတွေ့ဘူးလေလောကနဲ့အစိုးလောကနဲ့၄ပါးမတွေ့ဘူးเนาะလောကနဲ့တရား၈ပါးမှာအကောင်းလောကနဲ့၄ပါးပဲသူကဟိုတွေ့ဘူးလေလောကနဲ့အစိုးလောကနဲ့၄ပါးမတွေ့ဘူးเนาะလောကနဲ့တရား၈ပါးတော့သိမှာတယ်မှာเนาะအဲ့တော့ဒီတရားတွေလည်းဒီလောကနဲ့တွေ့ရမှာလင်းတိုင်းကြောင့်လည်းပဲလောကနဲ့တရားအကောင်း၄ပါးကိုတွေ့တွေ့ရမှာဒီတရားတွေလည်းပဲအစိုး၄ပါးကိုတွေ့တွေ့နောက်တာအားလုံးကျွန်တော်တို့၈ပါးတော့
ောင်တက်ကအဲ့ဒီကိုမုတ်တောင်ထည့်ပြီးလိုက်ရတယ်။မုတ်ကရောက်သွားတယ်။ဟဲ့ကျွန်တော်တို့မြန်မာပြည်ပတ်တော်တွေဖြစ်တဲ့အတွက် extraordinary ရောနည်းနည်းတော့ပါတယ်။ထည့်တယ်လို့ပဲယူဆလိုက်တာနော်။ဒါကျွန်တော်တို့ဘယ်လိုခေါ်မလဲ။တကယ်တော့ပြန်စဉ်းစားကြည့်ရင်ဒါကျွန်တော်ထင်တာတော့အမင်းသားအစီအကံကြီးအကြောက်လို့တို့တို့ပတ်စံနဲ့တို့ဝယ်ထည့်ပြီးလိုက်တဲ့သဘောမျိုးနဲ့ဖြစ်ရင်ဖြစ်မှာပေါ့လေ။ဒါကျွန်တော်တို့ modernize thinking နဲ့ပြန်တွေးရတာ။ဟိုမှာ data ကြီးဆိုတာဆရာချေဦးကျော်မရှိတော့ပြောမှာ။ data ကြီးဆိုတာဒါခေါင်းဆယ်လုံးရှိတာမဟုတ်တာကျွန်တော်တို့ကတော်တော်လေးကခေါင်းဆယ်လုံးရှိတယ်ရှိတယ်ပဲပြောမယ်။ဇက်ထဲမှာတော့ခေါင်းကြီးဆယ်လုံးနဲ့ကြီးကြီးဆိုတာတောင်မေးနော်ဒတ်တာကြီးဆိုတာတောင်ဆယ်လုံးအစိုးရရဲ့ဘလူသူကတောင်ဆယ်လုံးအစိုးရရဲ့အားကြီးရဲ့ဘလူဒါပဲအကောင်းဆယ်လုံးရှိတာကျွန်တော်တို့ကအတိတ်တရာဝုဒ္ဓိအလင်္ကာပေါ့လေဒါမြန်မာဇတိပတ်တော်တွေမှာဒါကြီးရှိပါတယ်အဲ့ဒီသဘောနဲ့မဟုတ်ကိုထည့်ပေးလိုက်တယ်ထည့်ပေးလိုက်တဲ့အခါကျတော့မင်းကကျွန်တော်ပြောချင်တာအဲ့ဒါတော့ဒီသူဘုရားမှာမရှိလကမကြောက်ဒါကျွန်တော်တို့ criteria လို့ခေါ်တဲ့စံသတ်မှတ်ချက်တွေနဲ့ကြီးလိုက်သူဒီဂေါရမဘုရားရဲ့ဘာလို့တော့ဖြစ်လဲ This is association related with the authority ဟုတ်တယ်နော်မရှိစကားမကြောက်ဘူး very richness he is a crotty dk sai ဟုတ်တယ်ဒါပေမဲ့အနုရောဓမင်းသားရဲ့ရှေ့ဘဝကိုကျွန်တော်ပြန်ကြည့်လိုက်တဲ့အခါကျွန်တော်ပြန်ကြည့်တယ်ဆိုတာကျွန်တော်ကရှေ့ဘဝကိုကျွန်တော်အဖိန်ကြီးရပြီးတော့ပြန်ကြည့်လိုက်တာမဟုတ်ဘူးเนาะစာမျက်နှာတရွတ်လှန်ပြီးတော့ကျွန်တော်ပြန်ကြည့်လိုက်ကျွန်တော်ဖတ်နေတာစာအုပ်ဒါအေးဇက်ကြီးအနေထားရကျွန်တော်ရှေ့တပြက်တာကိုလှန်ကြည့်လိုက်တဲ့အခါမှာအဲ့ဒီသူကအနုရောဓမင်းသားမဖြစ်မိပါရှေ့ဘဝမှာသူဘာဖြစ်လဲဆိုတော့ဒီအန္တဘာရဆိုတဲ့မျက်ရည်ကမာဖြစ်တယ်အဲ့ဒီဘဝမှာဆင်းရဲတာမှာတော်တော်ဆင်းရဲတယ်ဘယ်လောက်ထိဆင်းရဲလဲဆိုရင်ကျွန်တော်တို့ဒီတနေ့မှာထမင်းတက်နဲ့ပဲစားရတယ်တနေ့မှာသူထမင်းတက်နဲ့ပဲစားတယ်တနေ့ကျတော့အန္တဘာရမျက်ရည်ကမာမျက်တည်ရိပ်ပြီးတော့ပြန်လာတဲ့အချိန်မှာလေတွေအသိခံရဟုတ်ပါဘူးရှုပ်တယ်အန္တဘာရမျက်ရည်ကမာမျက်တည်ရိပ်ပြီးပြန်လာတဲ့အချိန်မှာဆက်စားနဲ့တက်တဲ့စားရမယ်ထမင်းကိုဘယ်သူမှတော့မျက်ခင်းတော့မသိပါဘူးခဲ့ကျွန်တော်တော့လေတို့ဘာလို့ပဲသိတာမျက်ခင်းတော့မသိပါဘူးမျက်ရည်ပြီးပြန်လာတဲ့အချိန်သူ့အိမ်ရှိမှာဆက်စားနဲ့ထမင်းစားဖို့အဝင်ပစ္စည်းကဗုဒ္ဓတပါဆွန့်ခံကြွတယ်တော့တွေ့ရတဲ့အတွက်သူတဏ္ဍဲစားတဲ့အရန်စားနေတဲ့အချိန်မှာတော့တဏ္ဍဲစားတဲ့ထမင်းကိုတရာထက်ထက်တန်လူလိုက်တယ်အဲ့ဒီအလူကိုဘလောက်ထိဟိုကြည့်ရောက်လဲဆိုတော့အဲ့ဒီအလူကိုသူတို့နိုင်ငံကိုအုပ်ချုပ်နေတဲ့ဘရင်ရဲ့ထီးကျက်ဆောင်လက်သမီးအရတာလူခေါ်တာအနာဘာရမြိတ်တမလည်းပစ္စေကဗုဒ္ဓဆုတောင်းတယ်သူကဘာဆုတောင်းလဲဆိုတော့ဘဝဆက်တိုင်းမရှိစကားမကြားပါလို့ဆိုဆိုဆုတောင်းတယ်အဲ့မရှိစကားမကြားပါလို့ဆုတောင်းခဲ့တဲ့အခါမှာသူဒီဒီဘဝမှာနေအကျိုးပေးရတော့ဒါဟိုဘွားရောက်တာခဏထားအောင်သူ့အလူကိုတာလူခေါ်လိုက်တယ်ထီးကျက်ဆောင်တသမီးကတာလူခေါ်တော့ထီးကျက်ဆောင်တသမီးတာလူခေါ်တော့ဘယင်ကကြားတယ်ဒါလည်းနောက် extraordinary case ပဲနော်ကြည့်ရတာထီးကျက်ဆောင်တသမီးဆိုတာဘယင်ကသူ့စမောဖြစ်ဖြစ်မှာဇက်တော်တွေကြတော့ထီးကျက်ဆောင်တသမီးဆိုတော့ဆိုမိသားရှိတယ်လေနောက်သူပုံနေတော်တွေပြောတာအဲ့ဒါကိုပြီးတော့တမိုင်းမှာယင်ထီးကျက်ဆောင်တသမီးကိုပြော